ကျွန်တော်ဒီနောက်တစ်ပွဲကတော့ဒီရန်ကုန်ယူနိုက်တက်နဲ့စကားယူနိုက်တက်အသင်းတွေရဲ့ပွဲယူအစီမြခင်တို့ကွင်းမှာပဲရှိမယ်ကစားမှာဖြစ်ပါတယ်ခင်ဗျာဒီပွဲစဉ်လေးကိုလည်းအခုအနေနဲ့တစ်ချက်လောက်သုံးသပ်ပြပါအောင်ကိုဟုတ်ကဲ့ဒီနေ့မှာကျွန်တော်ဒီရန်ကုန်ယူနိုက်တက်အသင်းဒီအမှတ်ပေးမှာပေါ့နော်အမှတ်ပေးမှာကစားခဲ့တာက အတင်းကြီးတွေတော်တော်များများကိုရှုံးထားတယ်အထူးသဖြင့်အိမ်ကွင်းမှာပေါ့နော်သူတို့အိမ်ကွင်းမှာဝိုင်ယူအစီကွင်းမှာဟန်တာရီတင်းတစ်စင်းလောက်ပဲသူတို့နိုင်တယ်နော်အေရီကိုရှုံးတယ်ရှမ်းယူနိုက်တက်ကိုရှုံးတယ်စကိုင်းရောတည်ကြတယ်စကိုင်းနဲ့တည်ကြတယ်နော်အဝေးကွင်းမှာကြုံမှုဆိုရန်နာဘုံကိုရန်နာဘုံကိုရှုံးထားတာတွေ့ရတယ်ပေါ့နော်အဲ့တော့ဒီရန်ကုန်တင်းကဒီနှစ်မှာဒါအတင်းကြီးတွေနဲ့တွေ့
ကုံတို့ရှမ်းယူနိုက်တက်တို့စီကဒါအမှတ်တွေမပြည့်ရန်တော်ဘုံစီကမပြည့်ယူလိုက်ရှမ်းယူနိုက်တက်စီကမှတ်ခွဲယူလိုက်အဲ့လိုကစားထားနိုင်တဲ့အသင်းကဒါဒီထက်မှာတော့စကိုင်းကတကယ်အသင်းငယ်မဟုတ်ပါဘူးအသင်းကြီးစီကိုဝင်လာပြီပေါ့နော်ဟုတ်ကဲ့အဲ့တော့ရန်ကုန်အသင်းနေနဲ့ဒါအိမ်ကွင်းမှာအသင်းကြီးတို့ရှုံးထားတဲ့ရန်ကုန်အသင်းနေနဲ့ဒါဒီရလက်ပေါ့နော်ဒီဆက်ဒီနှစ်အသင်းကြီးတို့မနိုင်သေးတဲ့အနေထားကိုချေဖြတ်မဲ့အနေထားမျိုးတော့ရောက်လာပြီပေါ့နော်အဲ့တော့ဒါကဒါသူကြာထူးကြချက်တစ်ခုပေါ့နော်နောက်တစ်ခုထူးကြတာကရန်ကုန်တင်းကဒီနှစ်မှာအင်ကွင်း6ပွဲကစားပြီးပြီအင်ကွင်း6ပွဲမှာစောက်တန်းကို4ဂိုးမရှိနဲ့နိုင်တဲ့ပွဲတစ်ပွဲပဲဂိုးမပေးရဘူးကျန်တဲ့အင်ကွင်း5ပွဲလုံးကဂိုးပေးထားရန်ကုန်တင်းကအဲ့တော့အင်ကွင်း5ပွဲစလုံးက6ပွဲမှာ5ပွဲစလုံးကပေးဂိုးပေးထားရတဲ့ပွဲတွေပဲဆိုတော့အဲရန်ကုန်တင်းကဒီနှစ်မှာရိုက်တိပြဥတ္တမောင်တို့ပြောလို့ပဲခန်းစစ်ပေါ့နော်ခန်းစစ်အားနဲ့လို့လဲဒါဝက်စ်တို့ကြိုးစားနေလို့အားဖြစ်ခေါ်ပြီးထားတာတွေ့ရတယ်ပေါ့နော်ဟုတ်ပါတယ်တွေ့ရတယ်ဒါသခိုင်းတဲ့ပွဲမှာတော့ဝက်စ်ကအလုပ်ဖြစ်တာမျိုးတွေ့ရတယ်ပေါ့နော်အဲ့တော့ပြောချင်တာတော့ရန်ကုန်တင်းကအိမ်ကွင်းမှာဆိုရင်ဒါပေးဂိုးမပေးရတဲ့ပွဲတစ်ပွဲပဲရှိတယ်ကျန်တဲ့5ပွဲစလုံးကဂိုးပေးထားရတယ်အဲ့တော့ဒီလိုခန်းစစ်ကိုပြန်လည်ပြန်လာဖို့ကြိုးစားမယ်လို့တော့ကျွန်တော်အနေနဲ့ထင်တယ်နောက်ပြီးတော့အမှတ်ပေးမှာလဲရန်ကုန်တင်းရဲ့စကိုင်းတင်းကိုတည်ပေးထားရတယ်စကိုင်းကဥဆောင်ကိုသွင်းပြီးတော့သူ့အိုက်ဝိုင်းရဲ့စီပွဲမှာဥဆောင်ကိုရပြီးတော့မှနောက်မှခြေပါကိုပေးလိုက်ရလို့တည်ကြရပါတော့เนาะအဲ့တော့ဒါတည်ကြပါတယ်ဒီပွဲတော့တကယ်အကျင့်နဲ့ရှိမဲ့ပွဲကောင်းတဲ့ပွဲပဲနောက်တစ်ခုကစကိုင်းတင်းကအသင်းကောင်းဆောင်အွန်လိုင်းဝင်ပြန်ပါလာပြီကိုဖြိုးသူတို့ပြန်ပါလာပြီဆိုတော့စကိုင်းတင်းကဒီထက်ပိုပြီးတော့အားတောင့်သွားတဲ့အနေထားမျိုးရှိရောပေါ့เนาะဟုတ်ကဲ့ပါအဲ့တော့ဘောလူပွဲကိုပဲတင်းရောက်မလဲဆိုတော့ဒီပွဲကတော့ဒါခံမှန်းခက်တဲ့ဟုတ်ကဲ့ဗျာပွဲစဉ်ပေါ့เนาะခံမှန်းခက်တဲ့ပွဲစဉ်တစ်ပွဲပါဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဒီကျွန်တော်မကြာခင်မှာချိန်မောက်သွားတော့မယ်ဒီအခုပွဲစဉ်တွေကိုပွဲချုပ်သုံးသပ်ဆွေးနွေးပြီးလို့လည်းပြီးတဲ့အတွက်ကျွန်တော်ဒီပသောက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ခုလိုဆွေးနွေးသုံးသပ်ခွင့်ရတဲ့ကျေးဇူးတင်ပါတယ်ခင်ဗျာ